မင်္ဂလာပါ T9 Sharing အေးစေး channel မှာကြိုဆိုပါရခင်ဗျာဒီနေ့မှာတော့ကျွန်တော်ရဲ့ chat box မှာလာမေးထားတဲ့ဝန်ထမ်းတွေအလုံးဝင်တာနောက်ကျလို့15မိနစ်နောက်ကျရင်1500ကောက်မယ်ဆိုတာကိုအေးစေးနဲ့ဘယ်လိုတွက်ရမလဲမေးထားတဲ့ဟာလေးကိုဒီနေ့ဖြည့်ပေးမယ်ပေါ့နော်နီလန်3ခုကိုပြောပြပေးမှာဖြစ်ပါတယ်ပေါ့နော် M round ရဲ့ round down ရဲ့ ceiling ရဲ့နဲ့ကျွန်တော်တို့3မျိုးပြောပြပေးမှာဖြစ်ပါတယ်ပေါ့နော် time ဆိုတဲ့အချိန်တွေကိုတွက်မယ်ဆိုလို့ရှိရင်အေးစေးကဘယ်လိုမှတ်တယ်လဲဆိုတဲ့ဟာကိုကျွန်တော်တို့အရင်ဆုံးသိရမယ်ပေါ့နော်အေးစေးကကျွန်တော်တို့ day တစ်ရက်ဆိုလို့ရှိရင်သူက1ဆိုပြီးတော့သတ်မှတ်တယ်ကျွန်တော်တို့နာရီဖွဲ့ခြင်းလဲဆိုရင်1ကို24နဲ့ညောင်းရင်တစ်ရက်မှာ24နာရီရှိတယ်ဆိုတော့မိနစ်ဖွဲ့ခြင်းလို့ရှိရင်24နာရီကိုမိနစ်60နဲ့ညှောက်လိုက်ရင်သူက1440ဆိုတယ်ပြောမယ်ဆိုတစ်ရက်မှာဆိုရင်ကျွန်တော်တို့က1440မိနစ်ရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့နားလည်ထားမှာဖြစ်တယ်ပေါ့နော် equal actual check in time နဲ့ကနေကျွန်တော်တို့ဝင်ရမယ့် check in time ကိုနှုတ်လိုက်မယ်ပြီးရင် enter ခေါက်မယ် auto fill handle လေးကိုသုံးပြီးတော့ double click ချလိုက်မယ် date format တွေဖြစ်နေလို့ဒီမှာ general ပြောင်းလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ column မှာဆိုရင်0 point နေနဲ့ထွက်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တစ်ရက်လုံးမှာကျွန်တော်တို့က1ပဲရှိလို့မဟုတ်ကျွန်တော်မိနစ်ပိုင်းနဲ့တွက်လိုက်တဲ့အခါမှာကျွန်တော်တို့က 0.0 တွေနဲ့ထွက်ကုန်တယ်ဒါကြောင့်မလို့ကျွန်တော်တို့မိနစ်ပြန်ဖွဲ့ခြင်းလို့ရှိရင်ကျွန်တော်တို့ရဲ့ဟာကို1440နဲ့ပြန်မြောက်အောင်မှာဖြစ်တယ်ပေါ့နော်ဒီလေးကိုခွင်းစားခွင်းပေးနဲ့ခတ်လိုက်မယ်ပြီးရင်1440နဲ့မြောက်လိုက်မယ်ပေါ့နော်โอเคဒါဆိုရင်ဒီလူက22မိနစ်နောက်ကျတယ်5မိနစ်နောက်ကျတယ်ဆိုတော့သူ့ရဲ့မိနစ်တွေကိုထွက်လာပြီဖြစ်တယ်ပေါ့နော်အဲ့မိနစ်တွေထွက်လာပြီဆိုမှကျွန်တော်တို့ကဒီ round function တွေ ceiling function ကိုစပြီးတော့သုံးမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ round function တွေဆိုတာကကျွန်တော်တို့ကဏ္ဍတွေကိုလူတိုးပိုလျှော့လောက်ရတယ်ဘာကြောင့်လူတိုးပိုလျှော့လောက်ရလဲဆိုလို့ရှိရင်ကျွန်တော်တို့16မိနစ်နောက်ကျတဲ့သူကို15မိနစ်ယူမှာလားနာရီဝက်ယူမှာလားဒါမှမဟုတ်22မိနစ်နောက်ကျတဲ့သူကို15မိနစ်ယူမှာလားနာရီဝက်ယူမှာလားဒါမျိုး complete တွေကိုဖြည့်ရှင်းခြင်းလို့ကျွန်တော်တို့ round function တွေကိုသုံးရခြင်းဖြစ်ပါတယ်ပေါ့နော်ပထမဆုံးစတွေ့ရတဲ့ m round ဆိုတဲ့ function ကသူ့ရဲ့ multiple number ကိုယူပေးတာဖြစ်ပါတယ်ဆိုလိုတာကတော့ကျွန်တော်တို့က multiple number ကို15ထားလိုက်လို့ရှိရင်သူက15 30 45ဒါမျိုးယူသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ဥပမာလေးနဲ့ပြောလိုက်မယ်ပေါ့နော်ဒီမှာကျွန်တော်M round ဆိုပြီးတော့ထားလိုက်မယ် M round အတွက်ခွင်းစားလေးစထားခဲ့လိုက်မယ်ပြီးရင် comma ကျွန်တော်ဗာလဲဆိုရင်15နဲ့ round မှာ15 multiple gain နဲ့ round မယ်ပြီးရင် enter ခေါက်မယ် enter ခေါက်ပြီးလို့ double click ချလိုက်လို့ရှိရင်သူက22မိနစ်နောက်ကျတယ်ဆိုပေမဲ့သူ့ကို15မိနစ်နဲ့ပဲယူသွားတယ်သူကြတော့43မိနစ်ဖြစ်သွားတဲ့အတွက်45ဆိုပြီးတော့ယူသွားတယ်ဒါကကျွန်တော်တို့ round function တွေရဲ့အလုပ်လုပ်ပုံတွေဖြစ်တယ်ပေါ့နော်ကျွန်တော်တို့ကသူ့ရဲ့15မိနစ် gain တွေယူသွားတာအဲ့ဒီကြမှာ15မိနစ်ဘယ်နှခါနောက်ကျသလဲဆိုတဲ့ဟာလေးသိချင်လို့ရှိရင်ကျွန်တော်တို့ကနောက်ကနေအစား15ဆိုပြီးတော့ထည့်လိုက်ရုံပဲပေါ့နော် date function နဲ့ချိန်တော့ကျွန်တော်တို့ general ပြန်ချိန်ထားလို့ရတယ်ဒါဆိုရင် तू က15မိနစ်တစ်ခါနောက်ကျတယ် तू က2ခါနောက်ကျတယ်3ခါနောက်ကျတယ် okay ဆိုတော့အဲ့ဒီကြမှာကျွန်တော်တို့ကဒီဟာကြီးတစ်ခုလုံးကိုအမြောက်15မိနစ်တစ်ခါနောက်ကျတိုင်းကျွန်တော်တို့က1500 fine ကောက်မယ်ဆိုပြီးတော့ပြောလိုက်မယ်ပေါ့နော်ဒါဆိုရင် fine ကောက်ခံမဲ့ amount တွေထွက်လာပြီပေါ့နော်ဒါကကျွန်တော်တို့ m round နဲ့တွက်တဲ့ဟာဖြစ်ပါတယ် okay နောက်တစ်ခုကတော့ round down ဖြစ်တယ်ပေါ့နော် round down မှာဆိုလဲကျွန်တော်တို့အဆင့်လိုက်တွက်သွားကြည့်မယ် actual check in တွေကနေ check in time ကိုနှုတ်လိုက်မယ်နှုတ်ပြီးတော့သူ့ကို point တွေကနေမိနစ်ပြန်ဖွဲ့လိုက်မယ်ပေါ့နော်1440နဲ့မြောက်လိုက်မယ်enter ခေါက်မယ်ဒါဆိုရင်ခုနကပြောသလိုပဲကျွန်တော်တို့မိနစ်တွေရပြီအဲ့မိနစ်တွေကိုဒီတစ်ခါမှာတော့15မိနစ်နဲ့တစ်ခါတည်းတန်းစားပလိုက်မယ်ဖြစ်တယ်ပေါ့နော်အစား15မိနစ်နဲ့စားလိုက်မယ်15မိနစ်နဲ့စားလိုက်ရင်ကျွန်တော်တို့15မိနစ်ဘယ်နှခါနောက်ကျတယ်လဲဆိုတော့ point ကဏ္ဍတွေထွက်လာပြီအဲ့ချိန်မှာကျွန်တော်တို့က round down ကိုသုံးလိုက်လို့ရပြီဆိုလိုတာကတော့ဒီတယောက်ဒီ9မိနစ်ပဲနောက်ကျတယ်ဒါဆိုရင်သူ့ကို15မိနစ်ဘို့မကောက်တော့ဘူးပြီးရင် 2C 2.8 15မိနစ်2ခါနောက်ကျတယ်ဒါပေမဲ့45မိနစ်မပြည့်ဘူး 2.8 ဖြစ်နေတယ်ဒါဆိုရင်သူ့ကို2ကြိမ်ဘိုးပဲကောက်မယ်ဒါဆိုသူကကျွန်တော်တို့ကနောက်က point တွေကိုဖြုတ်ပြလိုက်ရမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့က round down function ကိုသုံးရမှာဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီဆုံးကနေကျွန်တော် round down function အတွက်ခွင်းစားလေးစာထားခဲ့လိုက်မယ်ပြီးရင် comma ဘလောက်ထိ round မှာလဲကျွန်တော်ကိန်းပြည့်ရအောင် round မှာဖြစ်တဲ့အတွက်နောက်ကနေ0ခွင်းပေးမယ် enter ခေါက်မယ်okay ဒါဆိုရင်တော့ तू က1နေ2တွေဖြစ်သွားပြီဒီမှာ तू က43မိနစ်ဖြစ်တယ်ဆိုရင်တော့မှ तू ကနောက်ထပ်45မိနစ်2မိနစ်45မိနစ်ပြည့်ဖို့2မိနစ်လိုတယ်ဒါပေမဲ့ तू ဒီနှစ်ခါပဲ fine ကောက်ခံရမယ်အဲ့လိုထွက်လာပြီဆိုမှကျွန်တော်တို့ကနောက်ဆုံးမှာအမြောက်1500ဆိုပြီးတော့
enter ခေါက်လိုက်လို့ရတယ်ပေါ့နော်ဒါလေးကို currency လေးချိန်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ keyboard key shortcut ဖြစ်တဲ့ control shift 4ကိုနှိပ်လိုက်လို့ရှိရင် currency format လေးရတယ်ပေါ့နော်ဒါသမารီ short လိုက်မယ် Okay ဒါလေးကတော့ round down နဲ့တွက်တာဖြစ်ပါတယ်ပေါ့နော်နောက်ဆုံးကျွန်တော်တို့ ceiling ကိုဘာကြောင့်သုံးရလဲဆိုလို့ရှိရင်ကျွန်တော်တို့က15မိနစ်ကျော်ပြီး16မိနစ်ဆိုတာနဲ့သူ့ကိုနာရီဝက်ကောက်မယ်31မိနစ်ဆိုတာနဲ့သူ့ကိုနောက်ထပ်15မိနစ်3ခါစာ4500ကောက်မယ် ceiling ကသူက round up ကိုမှကြော်ပြီးဆိုတာနဲ့တန်းပြီးတော့အပ်ပေးတာပေါ့နော်သူရဲ့15မိနစ်16ဆိုတာနဲ့သူကနာရီဝက်ကိုတန်းယူပေးတာဖြစ်တယ်ပေါ့နော်ထုံးစံတိုင်းပဲကျွန်တော်တို့ဒီထဲကနေဒါကိုနှုတ်မယ်နှုတ်ပြီးရင်အမြောက်1440နဲ့မြောက်မယ်ဒါဆိုရင်သူ့ရဲ့မိနစ်တွေထွက်လာပြီအဲ့မိနစ်တွေထွက်လာပြီဆိုမှကျွန်တော်တို့က ceiling ဆိုတဲ့ function လေးရှိအဲ့ ceiling ကိုသူကလည်း multiple number နဲ့ပဲ round တာပေါ့နော်ဒါပေမဲ့သူကသူ့ ceiling ရဲ့ round တာက16ဆိုရင်သူက30ကိုတန်းယူသွားမှာဖြစ်တယ်ပေါ့နော် enter sorry ကျွန်တော် ceiling အတွက်ခွင်းစားလေးလိုရတယ်ပေါ့နော်ပြီးရင် enter ခေါက်မယ် okay ဒါဆိုရင်သူက22မိနစ်ဆိုပေမဲ့နာရီဝက်ယူသွားတယ်သူက9မိနစ်ဆိုပေမဲ့15မိနစ်နာရီဝက်ယူသွားတယ်ဆိုတော့ကျွန်တော်တို့က9မိနစ်နောက်ကျတဲ့သူဆိုရင်တောင်မှဒါမှမဟုတ်9နာရီ10မိနစ်နောက်ကျတဲ့သူဆိုရင်တော့မှကျွန်တော်တို့က15မိနစ် fine ကောက်မှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီ ceiling ရဲ့ function လေးရပါနော်15မိနစ်အောက်သမားတွေတော့မကောက်ချင်ဘူးဆိုလို့ကျွန်တော် if function လေးနဲ့ရှေ့ကနေထပ်ချိန်လို့တော့ရတယ်ပေါ့နော်ဒီလိုထွက်လာပြီဆိုမှကျွန်တော်တို့ကဒီ function ကိုအစား15နဲ့စားလိုက်မယ်15မိနစ်ဘယ်နှခါနောက်ကျလဲဆိုတာကိုသိဖို့အတွက်ပေါ့နော်Okay ဒါဆိုရင်ဒီကဏ္ဍလေးတွေရပြီဒီကဏ္ဍလေးတွေရပြီဆိုတာ ਨੇ ကျွန်တော်တို့ကဒီကဏ္ဍလေးတွေကိုကျွန်တော်တို့1500နဲ့မြောက်လိုက်မယ်ပေါ့နော် date and time function တွေဝင်သွားတယ် general ပဲပြောင်းလိုက်မယ် Okay ဒါဆိုရင်တော့သူ့ရဲ့ file ကောက်ရမယ်ဟာထွက်လာပြီပေါ့နော်ဒီမှာဆိုရင်သူ22မိနစ်နောက်ကျပြင်မယ်ဒီ m round မှာလည်း1500ပဲကောက်တယ် round down မှာလည်း1500ပဲကောက်တယ်ဒါပေမဲ့ ceiling နဲ့တွက်ထားတဲ့အခါမှာကျတော့သူ့ကို3000ဆိုပြီးတော့ကောက်တယ်ပေါ့နော်Okay ဒါဆိုရင်တော့မိမိရဲ့ဝန်ထမ်းတွေကို web function ကိုသုံးပြီးတော့ file ကောက်မဲ့အစီအစဉ်ကိုတွက်ချက်ရတာအဆင်ပြေသွားလောက်မယ်လို့ထင်ပါတယ်အထောက်အကူတစ်ခုဖြစ်မယ်လို့လည်းယူဆပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ